ားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးပဲမင်္ဂလာပါဒါအခု FC Barcelona အပါအဝင်ဥရောပကလပ်တွေအားလုံးတက်နည်းနည်းလေးတော့ဘယ်လိုပြောမလဲဒီစိတ်ပြက်စရာသတင်းတစ်ပုဒ်အဲ့ဒါပါလဲဆိုတော့ Barcelona အသင်းခေါ်ချင်နေပြီးတော့ Paris Saint-Germain ကနံပါတ်1 target ထားတယ်ဒါက Chelsea Arsenal Liverpool တို့စိတ်ဝင်စားတဲ့ Nico Williams တယောက်Athletic Club Bilbao နဲ့ဆက်နေသွားနိုင်ပွဲရှိနေဆိုတဲ့အကြောင်းပဲအသက်22နှစ်ကိုပြီးခဲ့တဲ့ဇူလိုင်12ရက်နေ့မှာပြည့်ထားတာ Euro Final မတိုင်ခင်နှစ်ရက်လိုမှသူ22နှစ်ပြည့်တယ်အဲ့ချိန်မှာ Athletic Club Bilbao ကသူ့ကိုပြီးခဲ့တဲ့တရာသီလောက်က2023နှစ်ရာသီမှာသူစာချုပ်တက်တန်းကုန်ပြီးအဲတုန်းကသူ့ရဲ့အကူ Inaki William ရော Nico William ရောနှစ်ယောက်စလုံးကိုသူတို့ကရအောင်ဆက်ထိန်းတာအဲတုန်းကမမရရပဲ Inaki William Athletic Club ကNico Williams ထွက်သွားရင်သူ့ကိုယ်ရဲ့ contract ပါစိုးရင်ရတဲ့အတွက်သူကဆက်နေလိုက်ပြီးတော့သူတို့နှစ်ယောက်စလုံး Athletic Club မှာဆက်နေတယ်။အဲ့ကနေမှစဒီဇာမလေးက2023ကနေ2029ထိ၄နှစ်စာချုပ်ချုပ်လိုက်တယ်။အဲ့စာချုပ်မှာ Euro 58တန်းယိုကြီးစာချုပ်ထည့်ထားတယ်။ပြီးခဲ့တဲ့ La Liga 200သီလောက်ထဲကသူတို့တော်တော်လေးကောင်းတယ်။နောက် Athletic Club ကိုတိုင်းဒါ Spain ဒါဘယ်လိုပြောမလဲ Copa del Rey ရတယ်ခြေစွမ်းပြနေတဲ့အချိန်မှာအခု Spain နဲ့ Euro မှာပါထပ်ပြီးခြေစွမ်းပြတော့ Barcelonaတစ်ဖက်က Paris Saint-Germain, Arsenal, Chelsea, Liverpool နဲ့ Premier League Club တွေတော်တော်များများလိုက်လာတယ်။ဆိုတော့ Nico Williams က Barcelona မှာ Barcelona ဖြစ်နေတဲ့အချိန်မှာ Barcelona ကလည်းသူ့ကိုဒါ9နှစ် plus 1နှစ်6နှစ် offer နဲ့ကမ်းလှမ်းထားတယ်။လောက်ခလာစာကိုတစ်နှစ်ကို Euro 6သန်းနဲ့ပြီးတော့မှခန်းစား권နဲ့အများကြီးထည့်သွင်းပြီးတော့ရအောင်ခေါ်ဖို့လုပ်တယ်။ကစားမကကောင်းကျင်ထားတယ်။ပြီးတော့ဒီပြောင်းရွှေ့တွက် Barcelona နဲ့ Athletic Club ကြားမှာညှိမယ်။ဒီနေရာမှာ Barcelona က La Liga ရဲ့ခွင့်ပြုချက်ကိုစောင့်ပြီးတော့အဟလာကိုတကယ်လို့ Victor Roque ပြောင်းရင်ဒီပြောင်းရွှေ့ဖြစ်ပြီဆိုတော့တို့ကသူတို့ရဲ့ according to plan ကအားလားအဲ့ချိန်မှာကစားမကပြီးခဲ့တဲ့ရပိုင်းကသူ့ရဲ့ decision ကိုတပတ်တစ်ပတ်တွင်မှဆုံးဖြတ်မယ်အဲ့ဆုံးဖြတ်ချက်ကသူဘယ်အသင်းရဲ့ jersey ကိုဝတ်ဆင်မလဲသူ့ရဲ့ decision ဘာဖြစ်မလဲအသင်းတစ်ကိုပြောင်းမလား Athletic Club မှာနေမလားဆိုတဲ့အချက်ကိုသူတို့ဆုံးဖြတ်မယ်အဲ့မှာကျွန်တော်ခုနပြောလို့ပေါ့လေဒါအတွင်းသတင်းတွေရေပေါ်ပြချေရာ Athletic Club ကသူ့ကိုစီးယုံနိုင်တဲ့အတွက်Nico Williams Athletic Club မှာနောက်ထပ်တရားသီဆက်နေပြီ။နောက်တရားသီသာဆက်နေရင်2025နှစ်ရာသီဖြစ်ပြီ။ဒါပေမဲ့အဓိက important ကဘာလဲဆိုတော့ Athletic Club ကနောက်တရားသီဆက်နေဖို့ကအဓိကမဟုတ်ဘူး။ Nico Williams ရဲ့စာချုပ်သစ်နှစ်နှစ်သက်တမ်းတိုးမှာလစာကိုနှစ်စပေးမယ်။ဒါအပြင်လက်ရှိရိုကြီးစာချုပ်ကိုဖြတ်ပြီးတော့ရိုကြီးစာချုပ်အသစ်တစ်ခုပြောင်းမယ်။ပြောချင်တာကအခုလက်ရှိရိုကြီးစာချုပ်က Euro 58တန်း58တန်းကိုသူတို့ကလက်ရှိမှာနှစ်နှစ်စာချုပ်တက်တန်းတိုးပြီး2029တိထားမဲ့အချိန်မှာယူရိုတန်းတရာပြောင်းမယ်။အဲ့တန်းတရာဆိုရင်တော့သွားပြီ။ဆိုတော့ဟိုလက်ရှိကားတဲ့ market ပေါက်ချေကတန်း90လောက်ပေါက်တဲ့ကစားမကိုတန်းတရာတောင်းတာပြဿနာမရှိပေမဲ့58တန်းလောက်နဲ့ရနိုင်မဲ့အခြေအနေဆိုတော့တော်တော်များများကလည်းတန်းတရာပေးချင်မှာပေးမှာပေါ့။ဒါပေမဲ့အခုလောလောဆယ်အနေထားရတော့ Nico Williams ဟာ Athletic Club Bilbao နဲ့တနှစ်တက်တန်းထပ်တိုးပွဲရှိပြီးတော့ဘာစလိုနာ Chelsea တဖက်က Atletico Madrid နောက် Arsenal Liverpool နဲ့ Paris Saint-Germain တို့အသင်းတွေအားလုံးရဲ့ကံလာမှုကိုညှင်းဆန်ပြီး Athletic Club မှာတနှစ်ဆက်နေပွဲရှိပြီးတော့ဒါစာချုပ်တစ်ချုပ်ဆိုပြီးတော့ရော်ဂျီစာချုပ်နဲ့နောက်ရာသီမှထွက်သွားနိုင်တယ်အခုလောလောဆယ်မှာ Athletic Club offer ကဘာလဲဆိုတော့ Gentleman Agreement ပေးထားတယ်နောက်ရာသီမှာတော့မင်းထွက်ခွင့်ပေးတယ်ဒါပေမဲ့ငါတို့တော့မင်းရဲ့လက်ရှိ58တန်းကအရန်တက်တာလုံးနဲ့တူကမင်းရဲ့အသက်အရွယ်ရရပူတန်ရှယ်ရရငါတို့ပတ်ဆက်နေနေပူရအောင်ငါတို့ကိုလှုပ်ဆောင်ပေးပါဆိုတဲ့ပုံစံမျိုးပေါ့လေဥမာ Michael Olise လို့တန်း30နဲ့ Chelsea ကနေ Chelsea ကိုပြောင်းမဲ့အချိန်မှာနောက်ဆုံးမှာတန်း50 package နဲ့ဘိုင်းကိုပြောင်းသွားတယ်တရာသီဆက်နေတဲ့ကြောင့်ဆို Palace ကိုသူလှုပ်ကျွေးလိုက်တဲ့ပုံစံမျိုး Nico Williams ကိုအဲ့လိုမျိုး Athletic Club request လုပ်ထားတာစာချုပ်သစ်ဆိုရင် Euro တန်းတရာရုပ်ကြီးစာချုပ်ဖြစ်ပြီးတော့အသင်းမှာဆက်နေသွားပွဲရှိတယ်လို့ပေါ်ပြထားတယ်အဲ့ဒါဆိုရင်တော့ Barcelona အတွက်ရောဒါတကယ်ကို failure ဖြစ်ပြီပေါ့လေဘလို့မြင်ကြလဲ Nico Williams အနေနဲ့ decision ပြောင်းသင့်လားနောက်တစ်ချိန်ခွင့်ရရမှာမို့သူကတော့ရတော့ရအောင်ပါဒါပေမဲ့နောက်တစ်ချိန်မှာသွေးအေးသွားမလားဥမာ Adama Traoré အဲ့တုန်းကပြောင်းလို့ရတဲ့အချိန်မှာသူတင်းခံပြီးတော့ဟိုလိုလိုဒီလိုလောက်ရင်းနဲ့နောက်ဆုံး Adama Traoré ကအခုဘယ်တော့ရောက်သွားလဲမရှိဘူးအဲ့တုန်းကထိတ်တန်းကလပ်တီတောင်တော်တော်များများသူ့ကိုကမ်းလှမ်းခဲ့ဘူးဒါဆိုတော့တခါလေကြတော့လေဟိုအခွင့်အရေး opportunity ကအမြဲတမ်းရတာလို့လည်းမဟုတ်ဘူးဘလို့မြင်လဲကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်